အရှေ့လေပိုင်းဒေသမှာအီရန်နိုင်ငံရဲ့တည်ရှိမှုနဲ့ပတ်သက်ပြီးအနောက်နိုင်ငံတွေနဲ့ဆွေးနွေးသွားမှာမဟုတ်ဘူးလို့အီရန်ဘာသာရေးကောင်ဆောင်အယာတိုလာအလီခါမီနီကပြောပါရယ်။အီရန်နိုင်ငံကိုအလဲပတ်ရောက်ရှိခဲ့တဲ့ပြင်သစ်နိုင်ငံသားရေးဝန်ကြီးရဲ့ခီးစဉ်အတွင်းဒေသရင်းပဋိပက္ခတွေမှာအီရန်ရဲ့အခန်းကဏ္ဍနဲ့ပတ်သက်ပြီးဆွေးနွေးဖို့ကြိုးပမ်းခဲ့ပြီးရက်အနည်းငယ်အကြာမှာပဲခါမီနီကအခုလိုပြောကြားခဲ့တာဖြစ်ပါရယ်။မလ9ရက်နေ့ကတီဟီရန်ကိုရောက်ရှိလာခဲ့တဲ့ပြင်သစ်နိုင်ငံသားရေးဝန်ကြီးဂျင်ယက်လီဒရီယန်ကအီရန်ရဲ့စီးပွားရေးကိုလမ်းဖွင့်ပေးခဲ့တဲ့2015ခုနှစ်တမိုင်းဝင်နျူကလ িয়ার သဘောတူညီချက်ကိုထောက်ခံကြောင်းထပ်လောင်းအတည်ပြုခဲ့တယ်လို့သိရပါရယ်။အမေရိကန်နိုင်ငံကတော့အီရန်ရဲ့ဒုံးလက်နဲ့အစီအစဉ်တွေနဲ့ဒေတာရင်းဩဇာလွှမ်းမိုးမှုတွေအပေါ်စိုးရိမ်ကြောင်းပြောကြားထားပါရယ်။အီရန်နိုင်ငံရဲ့အဓိကကြားတဲ့တိုင်းပြည်ရေးရာကိစ္စရပ်တွေမှာအခွင့်အာဏာအကြီးဆုံးဖြစ်တဲ့ရှီးယိုက်ဘာသာရေးခေါင်းဆောင်ခါမီနီကဥရောပနိုင်ငံတွေဟာတီဟီရန်ကိုရောက်လာပြီးဒေတာရင်းမှာအီရန်ရဲ့တည်ရှိမှုနဲ့ပတ်သက်ပြီးညှိနှိုင်းဆွေးနွေးခြင်းနဲ့လို့ပြောဆိုကြပါရယ်။အဲ့ဒီအရေးကိစ္စကခင်ဗျားတို့နဲ့လုံးဝမသက်ဆိုင်ပါဘူး။ဒါဟာကျွန်တော်တို့ရဲ့ဒေတာရင်းအရေးသာဖြစ်တယ်လို့သူ့ရဲ့တရားဝင် website ကနေပြောကြားခဲ့ပါရယ်။ဒါအပြင်အီရန်အနေနဲ့အဲ့ဒီအရေးနဲ့ပတ်သက်ပြီးဒေတာရင်းမှာရှိတဲ့နိုင်ငံတွေနဲ့သာဆွေးနွေးညှိနှိုင်းသွားမှာဖြစ်တယ်လို့လည်းခါမီနီကပြောပါရယ်။ခါမီနီကကမ္ဘာနေရာအနှံ့အပြားမှာအမေရိကန်တပ်ဖွဲ့ဝင်တွေဖြန့်ကျက်ထားရှိမှုဟာအနေရပေးဖို့ရည်ရွယ်ပြီးအကြီးညိုပြက်စီတဲ့လုပ်ရက်ဖြစ်ကြောင်းနဲ့အရှေ့အလယ်ပိုင်းဒေသမှာအီရန်ရဲ့ပအဝင်ပတ်သက်မှုအတွက်အမေရိကန်စီကနေခွင့်တောင်းနေမှာမဟုတ်ဘူးလို့လည်းပြောပါရယ်။အမေရိကန်သမ္မတဒေါ်နယ်ထရမ့်ကအီရန်နျူကလ িয়ার သဘောတူညီချက်မှာလက်မှတ်ရေးထိုးထားတဲ့ဥရောပနိုင်ငံ၃နိုင်ငံဟာအရှေ့အလယ်ပိုင်းဒေသမှာအီရန်ရဲ့ပအဝင်ပတ်သက်မှုကိုထိန်းချုပ်ဖို့နဲ့ဒုံးလက်နဲ့အစီအစဉ်တွေကိုထိန်းချုပ်ရမှာအကွက်ညီမပေးဘူးဆိုတာကအဲ့ဒီသဘောတူညီချက်ကနေနှုတ်ထွက်သွားမယ်လို့ထိန်းချုပ်ပြောဆိုထားပါရယ်။ပြည်သစ်သမ္မတအီမန်နျူရယ်မက်ခရွန်ကတော့ဒီအစီအစဉ်ကိုပြစ်တင်ပြောကြားခဲ့ပြီးပိတ်ဆို့အရေးယူမှုတွေထပ်မံပြုလုပ်ရမယ့်အခြေအနေမျိုးကိုသာဖြစ်ပေါ်စေလိမ့်မယ်လို့ပြောကြားထားပါရယ်။